ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်ဆောင်းဘွေကြီးရွာကလူထုအခြေပြုကိုထုကိုထစေပီခန်းကိုစစ်ကောက်စီကလည်ရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။ဧပြီလ25ရက်နေ့မနက်တနိုင်ခန်းကတိုက်ပွဲဖြစ်ပွားမှုမရှိဘဲဘုံကျဲတိုက်ခိုက်ခံရတဲ့အတွက်ဒေသခံ3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်ကတော့အတက်အန္တရာယ်စိုးရင်ရတယ်လို့ဆိုပါတယ်။ဒါအပြင်စေပေခံအဆောင်အုံနှလုံးစေပေခံထဲမှာရှိတဲ့စေကူတရေးပစ္စည်းတွေဆိုင်ခဲနဲ့ကားတချို့ထိခိုက်ပျက်စီးခဲ့ပါတယ်။စကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့ဆောင်းဖွေးကြီးရွာကစေပေခံဟာစပေးရှောင်းတွေနဲ့ဒေတာခံတွေအတွက်ရည်ရွယ်ပြီးဖွင့်လှစ်ထားတဲ့စေပေခံဖြစ်တယ်လို့ KNDF ကပြောပါတယ်။ဒါအပြင်ဧပြီလ23ရက်နေ့ညပိုင်းကလည်းဘော်လခဲမြို့နယ်ဟော်ခမ်းကြီးရွာအနီးမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစကောင်စီကလေရင်နဲ့ဘုံနှလုံးလာရောက်ကြဲချသွားတာကြောင့်နေအိမ်တစ်လုံးထိခိုက်ပျက်စီးခဲ့ပါတယ်။